မြန်မာစစ်ကောင်ဆောင်တွေနဲ့ဆစ်ဆက်နိုင်မဲ့အရေးရုံးကန်နေရအချိန်မှာဖိလစ်ပိုင်ကလာမယ့်2026ခုနှစ်မှာမြန်မာနိုင်ငံကိုစားအာဆီယံအလှည့်ကျဥက္ကဋ္ဌရာထူးရယူဖို့အသင့်ရှိနေပြီဖြစ်တယ်လို့တမဒဖာဒီနန်မာကိုစ်ဂျူနီယာကပြောခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာတမဒမာကိုစ်ကဖိလစ်ပိုင်ဟာ2026ခုနှစ်မှာအာဆီယံဥက္ကဋ္ဌအဖြစ်တာဝန်ယူဖို့အသင့်ရှိကြောင်းကြေညာလိုပါတယ်။ကျွန်တော်တို့စုဖွဲ့မှုရဲ့အခြေခံအုတ်မြစ်တွေကိုခိုင်ခံ့စေပြီးကျွန်တော်တို့ဟာအာဆီယံကိုစာမျက်နှာအသစ်ကိုစတင်နိုင်ရည်ဥတည်တောင်းပါမယ်လို့ပြောခဲ့ပါတယ်။ဒါပေမဲ့ဖိလစ်ပိုင်ဟာမြန်မာနိုင်ငံထံဥက္ကဋ္ဌရာထူးကိုဖျက်ပြောင်းယူမယ့်ကိစ္စကိုတော့ပြောရတာမရှိသေးပါဘူး။ထိပ်သီးအစည်းအဝေးကိုတက်ရောက်လာတဲ့အရှိတောင်အာရှတန်တမန်နဲ့ဦးကဒီဆောင်ရွက်ချက်ဟာခေါင်းဆောင်တွေကြားသဘောတူထားခဲ့ပြီးအာဆီယံအဖွဲ့ရဲ့အစီအမံကိုအကျက်တည်းမဖြစ်စေရင်းနဲ့ပြမမိတ်ဖက်တွေကမြန်မာကိုဝင်ရောက်မဲ့အခြေအနေကိုလည်းတားဆီးနိုင်တယ်လို့ဆိုထားပါတယ်။အဲ့ဒီကိစ္စကိုဆုံးဖြတ်ပြီးဖြစ်တယ်လို့ခေါင်းဆောင်များအကြာကြော်ညာရမှာလဲကန့်ကွက်ချက်မရှိခဲ့ဘူးလို့အမိမဖော်လို့သူတန်တမန်တူကပြောပါတယ်။ဒါအပြင်တန်တမန်ကအာဆီယံဟာအဲ့ဒီနေ့အတွက်ဥက္ကဋ္ဌရာထူးကိုလက်ခံဖို့ဖိလစ်ပိုင်ကိုစာရေးသားပေးပို့ခဲ့ပြီးတဲ့နောက်မနီလာအစိုးရဘက်ကလက်ခံခဲ့တာဖြစ်တယ်လို့ဆိုထားပါတယ်။အမိမဖော်လို့သူတန်တမန်တူကလည်းလွန်ခဲ့တဲ့နှစ်နှစ်ကသဘောတူထားတဲ့အစီအမံ၅ရက်ရဲ့တိုးတက်မှုအပေါ်ခေါင်းဆောင်တွေရဲ့အကြံပြချက်ကိုမြန်မာစစ်ကောင်စီကလစ်လျူရှုထားတဲ့အတွက်ဒီအပြောင်းအလဲဖြစ်ပေါ်လာတာဖြစ်တယ်လို့ပြောပါတယ်။လာအိုနိုင်ငံမှာနာမည်နဲ့အာဆီယံထိပ်သီးအစည်းအဝေးကိုကျင်းပမှာဖြစ်ပြီးမလေးရှားကတော့2025ခုနှစ်မှာဥက္ကဋ္ဌတာဝန်ရယူမှာဖြစ်တယ်လို့သိရပါဗျ။